Okay, that's why unit 1 ne exercise ko ji ba me 1.1 ma ka de correct the wrong usage of words to do with written work in these sentences ပေါ့နော်အဲ့တော့ဒီစာကြောင်းတွေမှာပါတဲ့စလုံးအမားတွေပေါ့နော် usage အမားတွေအသုံးနှုန်းအမားတွေပြင်ပေးရပါမယ်အဓိကကတော့ဘယ်အမားတွေပါလဲဆိုရင် written work တွေပေါ့နော်အဲ့တော့ရေးရတဲ့ဒီစာတန်းတွေတို့ answer တွေတို့ assignment တွေတို့စသဖြင့်သုံးထားတဲ့အသုံးနှုန်း usage မှားနေတဲ့နေရာလေးတွေရှိတယ်ဒါတွေကိုပြင်ပေးရပါမယ်အဲ့တော့ဒီမှာတစ်ချက်ကြည့်မယ်ဆိုရင် his PhD assignment was 90,000 words long and what's on the history of US place names တဲ့ဒါဆိုရင်သူ့ရဲ့ PhD assignment လို့သူကပေးထားတယ်ကျွန်တော် PhD မှာဆိုလို့ရှိရင် assignment လို့ပြောလို့မရတော့ PhD ဆိုလို့ရှိရင်ဗာလေးဖြစ်ရမယ်ဆိုဒီနေရာမှာ PhD thesis လို့ဖြစ်မှာပေါ့ right ဒါဆိုရင်ဖြစ်မယ်ဘူး PhD thesis ပေါ့And then number 2, little Martha did her first dissertation in school today. It was called My Family. အဲ့တော့ तू ကအခုမှကျောင်းမှာစအုပ်ဆုံးခလေးပေါက်စာလေးပဲကျောင်းမှာစအုပ်ဆုံးစတင်ပြီးတော့မှစာရေးရတာအဲ့လိုဥစ္စာမျိုးကိုဒီချေ dissertation လို့မခေါ်ဘူး dissertation ဆိုတာက a long piece of written work ကိုခေါ်တာ right အဲ့တော့ဒီနေရာမှာ dissertation အစားပါလေးသုံးလို့ရတယ်ဆိုလို့ရှိရင် conversation လို့သုံးလို့ရပါမယ်အဲ့ဆိုနည်းနည်းပဲရေးရအောင်เนาะ conversation ရေးရပါတယ်နောက်ထပ်ဒါဆိုနောက်တစ်ခုကတဲ့ we have to hand in an essay at the end of the course အဲ့တော့ course အဆုံးစမ်းလို့ရှိရင် essay တစ်ပုဒ်ထပ်ပေးရမယ်တဲ့ it can consist of 5 different pieces of work အဲ့တော့ pieces of work ပေါ့နော်အဲ့တော့မျိုးစား5မျိုးတောင်ပါရမှာနော်အဲ့ဆိုအမျိုးအစား5မျိုးဆိုတာကသူကနေပြီးတော့မှသူတို့တွေပြီးသွားခဲ့ပြီးမြောက်အောင်လုပ်ထားနိုင်တယ်အလုပ်5ခုတနည်းပြ project 5ခုပါရမှာအဲ့5ခုပါအောင်ရေးပေးရမှာဒါဆိုတော့သင်တန်းရဲ့အဆုံးမှာလည်းရေးပေးရအောင်မယ် project 5ခုအကြောင်းကိုလည်းပါအောင်ရေးပေးရအောင်ဆိုရင်တော့ essay တော့မဖြစ်နိုင်တော့ဘူးဒီမှာအဖြစ်နေပြီး portfolio ဖြစ်ရပါမယ်နော် portfolio Okay, that's another cool. The teacher gave us the title of this week's project today. အဲ့တော့ဒီနေ့မှာဒီတစ်ပတ်ရဲ့ project ခေါင်းစဉ်ပေးခဲ့တယ်ပေါ့နော် So we have to write 1000 words on the topic of if I ruled the world and hand it in next Monday. ဒါဆိုရင် this week project ဆိုတာစာကြည့်ပဲရေးရတာမဟုတ်ဘူး right presentations တွေပါမယ် maybe setting up တွေပါမယ်ပေါ့နော်ဒီမှာတော့သူက if I rule the world နဲ့စလုံးရေ1000ရေးခိုင်းတာ right ဒါဆိုရင်သူဒီစလုံးရေ1000နဲ့ပဲရှိရဆိုတော့ဒါဒီ project မဟုတ်ဘူး essay ဖြစ်မှာပေါ့နော် essay တစ်ပုဒ်ရေးခိုင်းတယ်အဲ့တော့ဒီနေရာမှာအမှန်ဖြစ်ရမှာဒီ the teacher gave us the title of this week's essay today ဆိုပြီးတော့မှဖြစ်ရပါမယ်Okay, that's solution now to at the end of this course, the course here now so much we have to do a 5,000 word thesis which will be assessed and the grade will be contributed to your final degree. That's when degree so also bachelor boy right or boy address. Yeah, me, Sadan Bono, that's a thesis don't hold right. This is got PhD address or the first final degree address Lucy. This is Maho to Yama Bali piano assignment Pima Bono assignment. စာတန်းရေးရပါမယ် assignment ရေးရမယ်အဲ့တော့ဒါဆိုနောက်တစ်ခုကတဲ့ I think I will do a study of people's personal banking habits for my MSc conversation it has to be about 12,000 words ပေါ့နော်အဲ့တော့ဒါဆိုရင်လည်းသူကဒီမှာသူ့ရဲ့ MSc အတွက်သူကလူတွေရဲ့ဒီ personal banking habits တွေနဲ့ပတ်သက်ပြီးတော့မှ study တစ်ခုပေါ့နော်သူတေသနာတစ်ခုလုပ်အဲ့ဆိုဒီရှယ်ကဒီမှာ MSc အတွက်ဒီဘွဲအတွက်ဆိုတခြားပေါ့ conversation လို့မျိုးစလုံးရေးနည်းနည်းလေးရေးရတာမဟုတ်တော့ဘူး it has to be about 12,000 words 12,000 words တောင်ရေးရမှာဆိုဒီညမှာ conversation အစားဗာလေးဖြစ်ရမှာဆိုရင် it has to be dissertation ပေါ့နော် I have chosen to do the portfolio instead of the 2 exams because I like to do one single piece of work where I can research something that interests me personally ပေါ့နော်အဲ့တော့ဒီမှာဆိုရင်လေသူကဒီမှာဆို exams နှစ်ခုအစားအဲ့ဒါကိုလုပ်ဖို့သူရွေးလိုက်တယ် because I like to do one single piece of work အဲ့တော့အလုပ်တစ်ခုရဲ့ပုံမှာပဲသူက view ဆိုင်ပြီးလုပ်ရှင်တာ where I can research something that interests me personally ပေါ့နော်အဲ့တော့သူ့ကိုတေချာပေါ့စိတ်ဝင်စားစေနိုင်တဲ့တစ်ခုခုပုံမှာပဲသူ့ပြည်တနာလေးလုပ်ပြီးတော့မှတေချာလေးအဲ့အလုပ်တစ်ခုကိုပဲအဲ့အလုပ်တစ်ခုကိုပဲသူကရွေးပြီးလုပ်ရှင်တာပေါ့နော်အဲ့တော့ exams တွေမဖြေချင်ဘူးတစ်ခုသူစိတ်ဝင်စားတဲ့တစ်ခုရဲ့အကြောင်းအရာတစ်ခုရဲ့အောက်မှာပဲအဲ့ဒီခေါင်းစဉ်တွေပဲ work တွေအလုပ်တွေလုပ်ချင်တာဒါဆိုလို့ရှိရင် portfolio ကတော့ဒီနေရာမှာit is not true ပေါ့နော်မမှန်နေဘူးပေါ့နော်အဲ့တော့ဒီနေရာမှာ तू က exams အစားဘာကိုဖြေရမှာလဲဘာကိုဒီတနည်းပြောလို့ရှိရင် exams အစားထိုးဒီရဲ့စာမေးပွဲပေါ့နော်ဒီရဲ့ course ကိုပြီးမြောက်ကြောင်း
စာတန်းတင်ရမယ်သဘောမျိုးပေါ့နော်ပညာကြောင့်တင်ပြရမှာ assignment တွေလိုမျိုးပေါ့တင်ပြရမယ်ဟာတစ်ခုခုဒါဆိုရင် exam မဖြေဘူးဆိုရင်ဘာလုပ်ရမလဲဆိုရင် we can do project ပေါ့ project တစ်ခုလုပ်လို့ရတယ်ပေါ့နော်သူကြိုက်တဲ့သူတကယ်စိတ်ဝင်စားတဲ့ခေါင်းစဉ်အောက်မှာ project တစ်ခုဖန်တီးလို့ရပါတယ်ပေါ့နော်အဲ့တော့ဒီလိုလေးဖြေရမယ်အဲ့တော့ portfolio အစား project လေးဖြစ်မယ်ပေါ့နော်ဒီမှာဆိုရင်Okay, that's right. 1.2 labelကြည့်ပါမယ်ဒီမှာ rewrite this text using words and phrases from the opposite page instead of the underlined words. ဒါဆိုရင်မြင်သားထားတဲ့စလုံးတွေအစားထိုးပေါ့နော်။ဆောင်းနာကunit 1မှာလေ့လာခဲ့တဲ့ words တွေ phrases တွေကိုပြန်သုံးပြီးတော့မှဒီ text ကို rewrite လုပ်ပေးရပါတယ်။ So when I'm studying in a very focused way, that's right. If you want to say in a very focused way, we can say in other words နောက်တစ်မျိုးပြောမယ်ဆိုလို့ရှိရင် it is intensively, right? Intensively ပေါ့နော်လုံးဝကို focus ထားပြီးတော့မှစာကိုလေ့လာနေတာ intensively because I am preparing hard for an exam ဒါဆိုလို့ရှိရင် exam တစ်ခုအတွက်လုံးဝကိုမှပြင်ဆင်နေအရင်ကမှခက်ခက်ခဲခဲပေါ့နော်ပြင်းပြင်းထန်ထန်ပြင်ဆင်နေတာဒါဆို we can say I am cramming ပေါ့နော် cramming အကုန်လုံးတင်ကြုံပြီးတော့ခေါင်းထဲမှာထည့်နေအကုန်လုံးကိုအများကြီးပေါ့နော်တပြိုင်တည်းပြင်ဆင်နေရတာ preparing hard လုပ်နေရတာပေါ့နော် cramming လုပ်နေပြောလို့ရမယ်And then I don't see any point in looking up exam papers from previous years. ဒါဆိုရင်အရင်နှစ်တွေကစာမေးပွဲမေးခွန်းဟောင်းနေလို့ပြောနေတယ်ဆိုရင်နောက်တစ်မျိုးဘယ်လိုပြောလို့ရမလဲဆို we can call those past papers. Past papers တွေလို့ခေါ်လို့ရမယ်။ And then nor is there any point in just learning things by memory. ဒါဆိုရင်အကုန်လုံးကိုနောက်ထဲကနေပြီးတော့လုံးဝအလုံးမှတ်တာမျိုးကလည်းအရေးမကြီးဘူးပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အလုံးမှတ်တယ်လို့ပြောချင်တယ်ဆို we can say learning things by heart လို့ပြောလို့ရပါဘူးเนาะဟုတ်ပါပြီဒါဆိုနောက်တစ်ခု I know some people develop very clever memory tricks to help them remember the material အဲ့တော့ဒီမှာ material တွေမှတ်မိဖို့ရအတွက် tricks တွေပေါ့နော် memory အုံနောက်ကိုအလုပ်ပေးမဲ့ဒီ tricks လေးတွေပေါ့နော်ဒါလေးဒီလိုလေးသုံးပြီးတော့မှတို့ကမှတ်ကြတယ်ပေါ့နော်အဲ့တော့အဲ့ဒီ memory tricks ကိုနောက်တစ်မျိုးပြောမယ်ဆိုရင် we can call mnemonics right mnemonics You know, memory tricks လေးကိုသုံးပြီးတော့မှတ်လို့ရတယ် but there is no real substitute for rereading and going over the Tom's work အဲ့တော့ဘာကိုအစားထိုးလို့မရဘူးဆိုလို့ရှိရင်လေဒီမှာ memory tricks တွေကဒီရဲ့ rereading ပြန်ပြန်လက်ပြန်ဖတ်ပြီးတော့မှဒီလိုရှင် going over the Tom's work ပေါ့နော်အဲ့သူ့ရဲ့ဒီစာတွေကိုပြန်ပြန်အလန်လန်ပြန်ပြီးလေ့လာတယ်ပြန်ဖတ်တာထက်ဘာကမှအစားထိုးလို့ရမှာမဟုတ်ပါဘူးပေါ့နော်တနည်းပြောရလို့ရှိရင် revise လုပ်မှာပေါ့နော်ပြန်ပြန်လန်လန်ပြန်လေ့လာတယ်ပြန်ဖတ်တယ် revising ပေါ့နော်Okay, that's solution. Revising လုပ်တာလောက်ဒီရဲ့ memory tricks တွေကလည်း substitute မဖြစ်နိုင်ဘူးအစားမထိုးနိုင်ဘူးပေါ့နော် So it's a good idea to have some sort of diagram showing different ideas to organize your thoughts. အဲ့တော့ကိုယ့်ရဲ့ဒီအတွေးခေါ်တွေဒီလိုတစ်စီးတည်းဖြစ်သွားအောင် diagram လေးနဲ့ပေါ့နော်ဇယားလေးနဲ့သူ့ဟာနဲ့သူမတူတဲ့ idea တွေစုပြီးတော့မှတေးချာစနစ်တကျ organize ကြလေးဇယားလေး diagram လေးနဲ့ပြတာကတော့ it's a good idea ကောင်းတယ်ပေါ့ဒါဆိုရင်အဲ့ diagram showing different ideas အဲ့တော့different ideas ဒီ idea တွေကိုသူကတွဲပြီးတော့မှတ်ထားတာပေါ့နော်အဲ့တော့ဒီလိုမျိုးတစ်ခါလေးမြင်လိုက်တာနဲ့ organize ကြအစီအစဉ်တကျတွဲပြီးမှတ်ထားတာကို diagram လို့လည်းခေါ်လို့ရတယ် we can also call that mind map တင်နေလေမှတ်လို့ရပါတယ်ပေါ့နော် mind map Okay, and then to organize your thoughts in memory learning is useful. Memory learning ဆိုတာကလုံးဝအလွတ်ကျက်တာအလွတ်မှတ်တာနောက်တစ်မျိုးပြောမယ်ဆိုရင် we can say rote learning, right? Rote learning as အလွတ်ကျက်တဲ့အလွတ်မှတ်တယ်နောက်တစ်မျိုး memorizing လုပ်တယ်လို့လည်းတချို့ပြောလို့ရပါတယ် memorizing လုပ်တာပေါ့နော် Okay ဟုတ်ပြီဒါဆိုရှင် memorizing လုပ်တာရယ်ပြီးလို့ရှိရင် rote learning လုပ်တာပေါ့နော်ပြီးဒါဆိုလို့ရှိရင် memorizing လုပ်တာရဲ့ဒီမှာ rote learning ရဲ့ပြီးလို့ရှိရင်နောက်ထပ်ဘာရှိသေးလဲဆိုရင် but in a limited way ပေါ့နော်အဲ့တော့ကိုယ့်ရဲ့ဒီ ideas တွေကို mind map တွေနဲ့သုံးလို့ရတယ်ပြီးလို့ရှိရင်ဒီအလွတ်ချက်တိုင်းလည်းအသုံးဝင်နေဒါပေမဲ့လို့rote learning ဆိုတော့ memorizing ပေါ့နော်အနောက်ထဲမှာမှတ်တာတွေကလည်းအသုံးဝင်နေဒါပေမဲ့ in a limited way ပေါ့နော်သူအရင်ကြီးတော့အလုံးစုံတော့မဟုတ်ဘူးပေါ့နော် limitation တော့ရှိတယ်Okay, that's right. At the end of the day, you just have to read a huge amount until you feel you know the subject 100%. ဒါဆိုကိုကဒီစာအုပ်တအုပ်ကိုပေါ့နော်စာအုပ်တည်းထဲမှာပဲကိုနစ်မြုပ်ထားဖို့လို read a huge amount ဆိုတာစာတွေကိုအများကြီးပေါ့နော်ကိုကဖတ်ဖို့လိုရင်ပြီးပြစာထဲမှာပဲကိုနစ်မြုပ်ထားရမယ်ဒါမျိုးပြောချင်ဆို we can say you have to bury yourself in your books ပေါ့နော်ဒီစာမှဒီစာပဲတစ်ချိန်လုံးလုပ်နေရမယ်ဒီလိုတဲ့ပဲမျိုးပေါ့ until ဘယ်ချိန်ထိလဲဆိုရင် you feel you know the subject 100%
အဲ့တော့ subject တစ်ခုကိုလုံးဝ 100% လုံးဝအတွင်းအောအပြင်ရောအကုန်လုံးနှက်ဆက်နေတယ်ဆိုရက်အတိတ်ပဲမျိုးပြောချင်တာဆိုဒီမှာ 100% အစား inside out လို့ပြောရတယ်အဲ့ဆိုအစားကနေအဆုံးထိအပြင်ဖုံးကနေဟိုနောက်ဆုံးထိအစအဆုံးအကုန်လုံးအကြောင်းအရာတစ်ခုကို subject တစ်ခုနှက်ဆက်သိရှိရလို့မြင်သိနေပြီလို့ပေါ့နော်မင်းခံစားရတဲ့အထိအောင် you have to vary yourself in your books ပေါ့နော်ဒီလိုလုပ်ရပါမယ်သူကပြောထားပါတယ် Okay ဟုတ်ပြီဒါဆိုရှင်နောက်ထပ် 1.3 ကိုဆက်သွားပါမယ် 1.3 ကကျ answer these questions ပေါ့နော်အဲ့တော့ဒီမေးခွန်းလေးတွေကိုဖြေပေးရပါမယ် number 1က what do we call the first attempt at writing something for example an essay အဲ့တော့ essay တစ်ခုကိုစပြီးရေးတဲ့အခါမှာဆိုပါစို့ပေါ့နော်တစ်ခုကိုစတင်ရေးတဲ့အခါမှာပထမအဦးဆုံးရေးတဲ့အကျမ်းပေါ့နော်ပြောရလို့ရှင် first attempt ဆိုပထမအဦးဆုံးစူးစမ်းပြီးရေးတဲ့အကျမ်းပေါ့နော်အကျမ်းဆိုရှင် what can we call ဘယ်လိုလေးခေါ်လို့ရမလဲဆို we can call that it is a first draft ပေါ့နော်ပထမအဆုံးရေးတဲ့အကျမ်းပေါ့နော်အချောမရောက်သေးဘူး a first draft and then what word means the date by which you must do something တခုခုပြီးအောင်လုပ်ရမယ် yes ဆိုရင်လို့ပြောချင်တယ်ဆိုရင် we can call that a deadline right a deadline လို့သုံးလို့ရမယ် and then what words mean using someone else's ideas as if they were yours အဲ့တော့သူများ ideas တွေကိုကိုယ့်ရဲ့ ideas လို့မျိုးခိုးချတာပေါ့ right ခိုးချတာဒါမျိုးပြောချင်တယ်ဆိုရင်အဲ့ဒီစလုံးကဘာလေးရှိပါတယ်လဲဆို we can call that plagiarism right plagiarism ကိုခေါ်လို့ရပါတယ်ပြီးဒါဆိုရှင်နောက်တစ်ခုလေးကြည့်ပါမယ် what are more formal words ပို့ပြီးတော့မှ formal ကြတဲ့စလုံးတွေကဘာလဲပေါ့နော်အဲ့တော့ဘာတူတယ်လဲဆိုရင် for hand in or for to mark အဲ့တော့ hand in အတွက်ပို့ပြီးတော့မှ formal ကြ hand in ဆိုတာကဒီ assignment တွေထပ်တာ exam တွေထပ်တာဒီလိုလုပ်ပြီးအဲ့တော့ hand in အစားပို့ပြီးတော့ formal ကြတဲ့စလုံးက submit လို့သုံးလို့ရတယ်အဲ့လိုပဲနောက်ချက်ဒီမှာ to mark လုပ်တယ်ဆိုတာအမှတ်ပေးတယ်ကဲဖြတ်တယ် right စစ်ဆေးရဒါမျိုးလုပ်ပါဆိုတိုးတက်ပို့ပြီး formal ကြရတယ် assess လုပ်တယ်เนาะအကဲဖြတ်စစ်ဆေး Okay ဒါဆိုနောက်တစ်ခုကတဲ့ what phrasal verb do we use when someone doesn't complete their course အဲ့တော့သူရဲ့ course ကိုမပြီးဘဲနဲ့ပေါ့နော်ထွက်သွားတယ် right သူရဲ့ course ကိုပြီးအောင်မလုပ်ခင်နဲ့ဒီရဲ့သင်တန်းကနေထွက်သွားတယ်အကြောင်းကနေထွက်သွားတယ်ဒါမျိုးပြောနေဆိုရင် what can we use ဘယ်လိုလေးပြောလို့ရပြီလဲဆိုရင် we can call that drop out လုပ်သွားတယ်လို့ပြောလို့ရပါတယ် and then နောက်တစ်ခုကတဲ့ what is another word for an academic article တစ်ခုနောက်ထပ်တစ်မျိုးဘယ်လိုခေါ်လို့ရတယ်လဲပေါ့နော် where can you read them အဲ့တော့ academic article ပညာရေးနဲ့ပတ်သက်တဲ့စာဆောင်မျိုး we can call that it is a paper လို့ခေါ်လို့ရတယ်ပြီးရင်ဘယ်မှာဖတ်လို့ရမလဲဆိုရင် we can read that in academic journals right academic စာဆောင်တွေမှာဖတ်လို့ရပါမယ်ဒီမှာဆိုရင်เนาะဟုတ်ပါပြီဒါဆိုလို့ရှိရင်နောက်တစ်ခုကဒီမှာ so what is the name of the system for getting books from other libraries အဲ့တော့ကိုယ့်ရဲ့ libraries မှာမရှိတဲ့စာအုပ်တွေတခြား libraries ကနေပြီးယူလာတယ်တခြား library ကနေပြီး access လုပ်တယ်ဆိုလို့ရှိရင်ဘယ်လိုလေးခေါ်လို့ရတယ်လဲဆိုရင် we can call that interlibrary loan ပါ right interlibrary loan လို့ခေါ်လို့ရပါတယ်เนาะဒီမှာဆိုရင်Okay, that's another cool guy. What words means the comments you get back from the teacher about your work. အဲ့တော့ကိုယ့်ရဲ့ကိုလုပ်ခဲ့တဲ့အလုပ်နဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့စာတမ်းတွေစသဖြင့်ပေါ့နော်ဒါတွေနဲ့ပတ်သက်ပြီးတော့ teachers တွေစီကနေပြန်ရတဲ့ comments ကိုတဲ့ဘယ်လိုခေါ်ပါသလဲတဲ့ So we call that feedback, right? Feedback တွေလို့ခေါ်ပါတယ် Okay, that's usually it is called feedback. Okay, that's another cool guy. What word can you use for a person who is extraordinarily intelligent? That's usually no one go extraordinary ဆိုတာတာမန်ထက်ကိုကြော်လွန်ပြီးတော့မှထူးချွန်တဲ့သူဉာဏ်ရည်ထက်မြက်တဲ့သူဘယ်လိုလေးခေါ်လို့ရလဲဆို you can call that a genius right a genius လို့ခေါ်လို့ရတယ် and then number 10 what is more formal way of saying do research အဲ့တော့ research တွေလုပ်ပါတယ် do research လို့ပြောလို့ရတယ်ပို့ပြီးတော့ formal ကြပြောမယ်ဆို we can call that carry out research လို့ပြောလို့ရပါနော်ပါပြီဒါဆိုလို့ရှိရင်နောက်ဆုံး 1.4 လေးကိုကြည့်ပါမယ် choose the best word from the opposite page to complete these sentences ပေါ့နော် okay so number 1 if you quote an article in an essay တစ်ခုမှာ article တစ်ခုပြန်ပြီးမှခောက်လုပ်မယ်ဆိုရင်ပြန်ပြီးမှယူပြီးမှသုံးမယ်ဆိုရင်ပေါ့နော် you must blank your source given details of other in title အဲ့တော့ဒါဆိုကိုဘယ်ကနေပြီးဒီ article ကိုယူသုံးခဲ့ရလဲဆိုရင်ကိုယ့်ရဲ့ source ပေါ့နော် source ကိုသိရမယ်အဲ့ဆို source ကိုအတိအမှတ်ပြုပြီးထည့်ပေးရမယ်ပေါ့နော်အဲ့လိုလေးပြောနေတာSo we can say acknowledge ပေါ့နော်
ကိုယ့်ရဲ့ကိုယ်ပေကနေဒီ source ကိုယူသုံးနိုင်ဆို acknowledge လုပ်ရမယ် giving details of author and title ပေါ့နော်စာရေးတဲ့သူရဲ့အသေးစိတ်ပေါ့နော် authors ရဲ့နာမည်တွေပြီးလို့ရှိရင်ဘာခေါင်းစဉ်ကနေယူသုံးထားတာပါစသဖြင့် giving details လုပ်ရပါမယ် and then open educational blank can be particularly useful for students who do not have easy access to a university library အဲ့တော့ university library တခု accessible မဖြစ်တဲ့ကျောင်းသားတွေအတွက်ဆိုလို့ရှိရင် open educational resources တွေပေါ့နော်အဲ့တော့ဒီလိုမျိုးအရင်းအမြစ်တွေ right ဒီရဲ့ materials တွေက open educational resources တွေကသူတို့အတွက်ဆိုတော့ useful ဖြစ်ပါတယ်ပေါ့နော်ဒီလိုလေးဖြည့်ရမယ်အဲဆိုနောက်တစ်ခု how much blank have you done for tomorrow's maths exam ဒါဆိုရင်မနေ့ပြန်မှာလာမယ်သင်္ချာစာမေးပွဲအတွက် how much blank have you done ဒါဆိုရင်စာမေးပွဲမတိုင်ခင်မှာပြန်အလင်းလေ့ကျင့်တာဆို how much revision ပေါ့နော် revision ဘယ်လောက်တောင်မှမပြန်ပြီးပြီပဲပေါ့နော်သူကမေးချင်And then other cool guy, don't forget to sign the blank form and hand it in with your dissertation. အဲ့တော့ me dissertation နဲ့အတူတူတခါလေးတွဲပြီးတော့မှ limit ထိုးပြီးပို့ပေးရမယ် form ကဘာလေးလဲဆိုလို့ရှိရင်အဲ့ dissertation ကဘသူစီကဘသူရဲ့ ideas ကိုမှ copy ယူထားတာမဟုတ်ပါဘူးဆိုတာကိုသက်သေခံနေ plagiarism form လေးဖြည့်ပေးရမယ်ပေါ့နော် plagiarism form လေးမှာ limit ထိုးရမယ်ပေါ့နော်သူပြောထားOkay, that's another cool guy. Some people take a long time to find suitable work, even though they are very blank. အဲ့တော့သူတို့နဲ့တင်တော်ရဲ့အလုပ်တွေရှာဖို့ရအတွက်အရင်ကြာရပေါ့နော် even though they are very blank. အဲ့တော့သူတို့ကအရင်ကိုမှာ even though they are very ဘာလေးဖြစ်မယ်ဆိုရင် well qualified ပေါ့နော်သူတို့ရဲ့အရေးအချင်းတွေနဲ့ပြည့်နှက်နေအရေးချင်းပြည့်နေရအောင်မှပဲပေါ့နော်သူတို့နဲ့ကိုက်ညီတဲ့တင့်တော်အလုပ်ရှာဖို့ရတာအရင်ခက်ပါတယ်လို့ပြောထားပါမယ် Okay ဒါဆိုနောက်တစ်ခုက Aller has had a blank published in the British Medical Journal တော့ဒီရဲ့ medical journal ဒီစာဆောင်မှာသူကဘာတစ်ခု publish လုပ်ခဲ့လေပေါ့နော်ဒါဆိုသူက it has had a academic article လို့ပြောချင်တာနောက်တစ်မျိုးဘယ်လိုပြောလို့ရမလဲဆိုရင် has had a paper ပေါ့နော်စာဆောင်ကိုသူက publish လုပ်ခဲ့ပါတယ်ပေါ့နော် Okay, that's another cool guy. All students need a username and password to be able to blank journals online. Online journals တွေကိုဝင်ပြီးတော့မှဖတ်ဖို့ရဒါတွေကိုဝင်ရောက်ပြီးတော့မှကြည့်ရှုလို့ရမယ် especially we can call that access ပေါ့နော် access ရဖို့ရအတွက်ပြောရမယ်ဆိုဒီ journals တွေကိုကိုယ့်အတွက် available ဖြစ်စေဖို့ရကိုကနေ access ရဖို့ပေါ့နော်အဲ့ဘာတွေလုပ်မလဲဆို username နဲ့ password တွေလိုပါမယ် Okay, now so another cool. Casper is bound to do well in his mechanic exams, so he knows the subject blank now. အဲ့တော့သူကဒီရဲ့ exam မှာသိကြပါကိုကောင်းကောင်းလုပ်နိုင်မှာပဲပေါ့နော်ဘာလို့လဲဆိုရင် he knows the subject inside out ပေါ့နော်အတွင်းပြင်အကုန်လုံးနဲ့ဆက်ဆက်သိရပေါ့နော် 100% he knows the subject very well ဆိုရင်သိပဲပေါ့နော်ဒါဆိုရင် inside out လေးဖြည့်ပေးရပါမယ် Okay